ကမ်ဘီယာဆိုတဲ့နာမည်ကိုအရင်ကကျွန်တော်တို့အများစုမကြားဘူးခဲ့ကြပါပဲ။အခုလပိုင်းအတွင်းမှာဖြစ်ပျက်ခဲ့တဲ့ကိစ္စတွေကြောင့်အားလုံးဒီနိုင်ငံအမည်ကိုသိရှိလာကြပါပြီ။ဒီနိုင်ငံအကြောင်းနဲ့ပတ်သက်ပြီးတော့ဗဟုသုတရရည်ဖို့အလို့ငါတင်ဆက်ပေးခြင်းတဲ့အတွက်အချင်းကျုပ်အကြောင်းအရာတချို့ကိုမျှဝေပေးလိုက်ပါတယ်။ခဏနေဗီဒီယိုလေးဆက်ပါမယ်။အာဖရိကတိုင်းအနောက်ဘက်မှာတည်ရှိတဲ့ဂမ်ဘီယာနိုင်ငံရဲ့တည်ယုံဝင်နာမည်ကတော့ဂမ်ဘီယာသမ္မတနိုင်ငံဒက်ဂမ်ဘီယာဖြစ်ပါတယ်။အာဖရိကကုန်းမကြီးပေါ်မှာရှိတဲ့နိုင်ငံတွေအနက်မှာတော့ဂမ်ဘီယာနိုင်ငံဟာအသေးငယ်ဆုံးဖြစ်ပြီးတော့နိုင်ငံရဲ့တရားဝင်ရုံးသုံးဘာသာစကားကအင်္ဂလိပ်ဘာသာစကားဖြစ်ပါတယ်။ဂမ်ဘီယာဆိုတဲ့အမည်ကတော့မန်ဒင်ဂါမျိုးနွယ်စုဘာသာစကားကမ်ဘရာဆိုတာကနေဆင်းသက်လာတာဖြစ်ပြီးတော့နိုင်ငံအလယ်ပိုင်းကနေဖြတ်တန်းစီစဉ်လျက်ရှိနေတဲ့ဂမ်ဘီယာမြစ်ကိုဆိုလိုတာဖြစ်ပါတယ်။ကမ္ဘာပေါ်မှာဆိုရင်နိုင်ငံအမည်ရဲ့ရှေ့မှာ THE တကူတက်ခေါ်တာဆိုလို့ဂမ်ဘီယာနဲ့ဒီဘာဟာမတ်နိုင်ငံနှစ်ခုသာရှိပါလေဒီအကြောင်းနဲ့ပတ်သက်ပြီးတော့1964ခုနှစ်ကဂမ်ဘီယာရဲ့ဝန်ကြီးချုပ်ကသူတို့နိုင်ငံရှေ့မှာဒီတက်ခေါ်ရတဲ့အကြောင်းအရာအာဖရိကနိုင်ငံတစ်ခုဖြစ်တဲ့ဇမ်ဘီယာရဲ့နာမည်နဲ့ရှင်းရှင်းလင်းလင်းကွဲပြားသွားစေအောင်ဖြစ်တယ်လို့ရှင်းပြထားပါတယ်ဒါကြောင့်မို့လို့ဂမ်ဘီယာရဲ့အမည်မှန်ဆိုရင်တော့ဒဲဂမ်ဘီယာလို့ခေါ်ဆိုရမှာဖြစ်ပါတယ်ဒီနေရာအနေထားရတော့ဂမ်ဘီယာတနိုင်ငံလုံးနှီးပါးဟာစီနီဂေါနိုင်ငံနဲ့နမိတ်ရဲ့ဝင်းပတ်ထားတဲ့ပုံစံမှာရှိပြီးတော့အနောက်ဘက်မှာတော့အတ္တလန္တိသမုဒ္ဒရာနဲ့ထိစပ်နေပါတယ်။2019ခုနှစ်ဇန်နဝါရီလကထုတ်ပြန်တဲ့စာရင်းတွေအရဆိုရင်ဂမ်ဘီယာနိုင်ငံလူဦးရေစုစုပေါင်းဟာ200,000,000ရှိပြီးတော့ကမ္ဘာပေါ်မှာဆိုရင် 146 နိုင်ငံမြောက်လူဦးရေအများဆုံးနိုင်ငံဖြစ်ပါတယ်။လူဦးရေသိပ်သီးစားကတော့ test to yam mai မှာ456ယောက်သာနေထိုင်ကြပါတယ်။နိုင်ငံရဲ့ area အကျယ်ဝန်းကတော့ student 4,128 မိုင်လောက်သာကျယ်ဝန်းပြီးဒီရွယ်စားဟာမြန်မာနိုင်ငံကကယားပြည်နယ်ရဲ့အရွယ်စားနဲ့ရှင်လိုက်ရင်တော့မှ student မိုင်400ခန့်ပိုငယ်နေပါသေးတယ်။နေပြည်တော်စုပေါင်းရဲ့ 17.5 ခန့်တုန်းကရေတုဖြစ်ပြီးတော့ဂမ်ဘီယာနိုင်ငံရဲ့မြို့တွေကတော့ဘန်ဂျွေးဖြစ်ပါတယ်။ယခင်ကတော့ဘာဒရက်ဆိုပြီးတော့လူသိများပါတယ်။ဗန်ဂျေးဟာစိတ်မယ်ရီကျောင်းမကြီးပေါ်မှာတည်ရှိနေတာဖြစ်ပြီးရင်းနေရာမှာပဲနိုင်ငံရဲ့အဓိကမြစ်ကြီးလို့ဆိုရမယ်ဂမ်ဘီယာမြစ်ဟာအတ္တလန္တိသမုဒ္ဒရာအတွင်းကိုစီးဝင်ပါတယ်စိတ်မယ်ရီကျွန်းကိုဗန်ဂျေးကျွန်းလို့လည်းလူသိများပါတယ်ဒီကျွန်းဟာအာဖရိကကုန်းမကြီးအနောက်ဘက်ခြမ်းနဲ့ကျန် Greater Banjee Area တွေကိုတရားများစွာနဲ့ဆက်ဆက်ထားတဲ့အပိုင်းမှာတည်ရှိလုပ်နေပါတယ်ဂမ်ဘီယာမြစ်ဟာနိုင်ငံရဲ့အလေကနေဖြတ်တန်းစီစဉ်ပြီးတော့ရင်းမြစ်ရဲ့ကမ်းမတစ်ချောင်းအေရီယာကိုပိုင်ဆိုင်ထားတဲ့ကျင်းမြောင်းသိမ်းငယ်တဲ့နိုင်ငံတစ်ခုသာဖြစ်ပါတယ်။ဂမ်ဘီယာနိုင်ငံရဲ့အကျယ်ဆုံးအပိုင်းဟာမိုင်30လောက်သာရှိရာကိုတွေ့ရမှာဖြစ်ပါတယ်။ဂမ်ဘီယာမြစ်ဟာအာဖရိကတိုက်ရဲ့အဓိကမြစ်ကြီးတွေအနက်ကတစ်ခုအပါအဝင်ဖြစ်ပြီးတော့မိုင်900လောက်ရှည်လျားကကိုရီးနီးယားနိုင်ငံနောက်အမြောက်ဘက်ပိုင်းကနေစတင်စီစဉ်ပြီးတော့ဂမ်ဘီယာနိုင်ငံမြို့တော်ဘန်ဂျေးအနီးမှာပဲအတ္တလန္တိသမုဒ္ဒရာအတွင်းကိုစီးဝင်ပါတယ်။ဂမ်ဘီယာနိုင်ငံရဲ့အမြင့်ဆုံးပိုင်းတွေကတော့ Red Rock ဖြစ်ပြီးတော့ပင်လယ်ရေမျက်နှာပြင်အထက်184မီလောက်သာမြင့်မားပါတယ်။နိုင်ငံရဲ့ကမ်းရိုးတန်းရှည်မိုင်ကတော့မိုင်90လောက်သာရှိပြီးတစ်နှစ်ပတ်လုံးနီးပါးနေအပူချိန်29ဒီဂရီဆယ်စီယပ်ကနေ34အကြာရှိနေတဲ့နိုင်ငံရဲ့အပူချိန်ကြောင့်ကမ်းခြေအပိုင်းပြည်လုပ်ငန်းတွေဟာဂမ်ဘီယာရဲ့အရေးပါတဲ့စီးပွားရေးလုပ်ငန်းတွေဖြစ်ပါတယ်။အာဖရိကရဲ့လှပတဲ့ကမ်းခြေများစွာကိုဂမ်ဘီယာကပိုင်ဆိုင်ထားပြီးတော့စားတောက်ဆိုင်အရက်ပါအမတ်တရပစ္စည်းရောင်းဆိုင်တွေနဲ့ဆုံဆုံလင်းလင်းထားရှိပါတယ်။ဂမ်ဘီယာရဲ့ကမ်းခြေအားလုံးလိုမှာ Golden Sand လို့လူသိများတဲ့တဲတောင်ပြင်တွေကိုပိုင်ဆိုင်ထားတာကိုလည်းတွေ့ရပါတယ်။အေရီယာစုစုပေါင်းရဲ့400ခန့်လုံးတော့ဟာအီသီယိုးပီးယားရဲ့ဘေးမဲ့နေမြေအတွင်းမှာပါဝင်ပြီးတော့ရင်းအေရီယာအတွင်းမှာပဲအမျိုးသားဥယျာဉ်3ခုနှံမျိုးစိတ်ဘေးမဲ့အေရီယာနဲ့တောရင်းတဘာဝနေမြေတွေလည်းပါဝင်နေလို့နေပါတယ်။အဘူကိုမြို့ရဲ့တောင်ပိုင်းမှာရှိတဲ့အဘူကိုတစ်တော်ကျိုးဝိုင်းဟာဆိုရင်1960လောက်ကတည်းကစတင်တည်ထောင်ခဲ့ကဂမ်ဘီယာရဲ့ပထမအဆုံးတောရင်းတိရစ္ဆာန်ဘေးမဲ့တစ်တော်ဖြစ်ပြီးတော့ပြည်တွင်းပြည်ပခီးသွားဧည့်သည်များစွာနေပတ်ရန်နေဖြစ်ပါတယ်။မြို့တော်ဘန်ဂျေးရဲ့စင်ပိုင်းကွာမှာရှိတဲ့ကချီကယ်လီမိယောင်းဝင်းမြူရီကန်ဟာဆိုရင်လေဘတ်ခေါ်ရဲ့အရိကလေဘက်ဆရာဖြစ်ရှိနေပြီးတော့အစိုးရပိုင်းမဟုတ်တဲ့ဘိုဂျင်မီသားစုကပိုင်ဆိုင်ပါတယ်မိယောင်းမျိုးစိတ်2မျိုးလောက်ကိုဝင်းမြူထားပြီးတော့မိယောင်းကောင်ရည်အတွက်ကိုတိတိကျကျမသိရပေမဲ့အကောင့်80နီးပါးရှိရဲ့လို့သိရပါတယ်ကမ်ဘီယာနိုင်ငံတွင်းမှာပဲ UNICEF ရဲ့ကမ္ဘာအငွေနဲ့ထင်းသိမ်းရေးနေပြီးနှစ်ခုထိရှိနေတာကိုတွေ့ရပါတယ်
ပထမတစ်ခုကတော့ James Island နဲ့သူနဲ့ဆက်ဆက်တဲ့နေမြေတွေဖြစ်တဲ့အာဖရိကတိုက်သားတွေကိုကျွန်အဖြစ်ကွန်ဂိုရာမှာအသုံးချခဲ့တဲ့နေရာတွေဖြစ်နာမည်ကျော်ပါတယ်။ဒုတိယတစ်ခုကတော့ Gambia ရဲ့မြောက်ဘက်ပိုင်းကချန်ချန်ဘတ်မှာရှိတဲ့ Stone Circle of CC Gambia နေမြေဖြစ်ပါတယ်။ကျောက်တိုင်ဆဝိုင်း63ခုနဲ့များစွာသောရှေးဟောင်းတင်းကျန်းကူတွေအပြင်အထိမ်းမှတ်ကျောက်တိုင်1000နီးပါးလောက်ဟာအကျယ်62မိုင်နဲ့အလျား220မိုင်အတွင်းမှာဂမ်ဘီယာမြေကမ်းတစ်လျှောက်တည်ရှိကြဖြစ်ပါတယ်။ရှေးရှေးဟောင်းအထိမ်းမှတ်အုပ်ဂူတွေကို BC 300စုကနေ AD 600စုကမှတိစောက်ထားတာဖြစ်ပါတယ်။ယခုဂမ်ဘီယာနိုင်ငံနေမြေအတွင်းကိုတော့900စုနဲ့1000စုတွေမှာအာရက်ကုန်တယ်တွေကအခြေချနေထိုင်ကြပြီးတော့ရင်းကနေ1500စုလောက်မှာတော့ပေါ်တူဂီတွေရဲ့ကုန်ကူးသန်းရောင်းဝယ်ရာအခြေစိုက်စခန်းတွေဖြစ်လာခဲ့ပါတယ်။အာဖရိကနောက်ပိုင်းကအာဖရိကကျွန်းတွေကိုဂမ်ဘီယာကပဲအခြေစိုက်စခန်းဖွင့်လှစ်ပြီးတော့ဥရောပကိုတင်ပို့ခဲ့တာဖြစ်ပါတယ်။1965ခုမေလ25ရက်နေ့မှာတော့ဂမ်ဘီယာဟာဗြိတိရှ်အင်ပါယာအောက်ကိုကျရောက်ခဲ့ပြီးတော့စီစီဂမ်ဘီယာပြည်နယ်အဖြစ်သတ်မှတ်ပြီးကိုလိုနီပြုခြင်းခံရရပါတယ်။ဂမ်ဘီယာ1965ခုနှစ်ဖေဖော်ဝါရီလ18ရက်နေ့မှာတော့အင်္ဂလိပ်ရေထံကလွတ်လပ်ရေးရရှိခဲ့ပြီးအဲဒီနောက်တော့ဒနာတဟာရနိုင်ငံအဖြစ်ရပ်တည်ခဲ့ပါတယ်။2013ခုနှစ်ရောက်တဲ့အခါမှာတော့ဂမ်ဘီယာဟာဒနာတဟာရနိုင်ငံများစည်းရင်းကနေနှုတ်ထွက်ခဲ့ပါတယ်။ဂမ်ဘီယာနိုင်ငံရဲ့အဓိကစီးပွားရေးလုပ်ငန်းတွေကတော့စိုက်ပျိုးရေးလုပ်ငန်း၊နားဘန်းလုပ်ငန်းတွေ၊ဟိုတယ်နဲ့ခရီးသွားလာရေးလုပ်ငန်းတွေဖြစ်ကြပါတယ်။ဂမ်ဘီယာမှာမြေကြီးတဘာဝတွန်းထွန်းမှထွက်ရှိခြင်းမရှိပါဘူး။2019ခုနှစ်အတွက်ဂမ်ဘီယာနိုင်ငံ GDP ခန့်မှန်းတန်ဖိုးကအမေရိကန်ဒေါ်လာ 3.582 ဘီလီယံအထိရှိပြီးတော့နိုင်ငံသားတဦးချင်းစီရဲ့နှစ်စဉ်ဝင်ငွေကတော့အမေရိကန်ဒေါ်လာ 1686 ဖြစ်ပေမဲ့ဂမ်ဘီယာဟာစည်းရဲမွဲတည်တဲ့နိုင်ငံစည်းရဲမှာပါဝင်နေပါတယ်။ငွေကြေးစနစ်အနေနဲ့ဂမ်ဘီယာဒေါ်လာစီကိုသုံးစွဲကြပြီးတော့အမေရိကန်ဒေါ်လာဟာ 5.13 ဂမ်ဘီယာဒေါ်လာစီနဲ့ညီမျှပါတယ်။ဂမ်ဘီယာဟာနိုင်ငံသိမ်းရတဲ့ဆိုပေမဲ့ဒေသခံတိုင်းရင်းသားမျိုးနွယ်များစွာရှိပြီးတော့မျိုးနွယ်စုတစုချင်းစီမှာလည်းကိုယ်ပိုင်ဘာသာစကားနဲ့ယဉ်ကျေးမှုတွေကိုပိုင်ဆိုင်ထားတာကိုတွေ့ရပါတယ်။အများစုမျိုးနွယ်စုအဖြစ်မန်ဒင်ဂါတွေက 34.4 ဂိုင်းနှုန်းနဲ့ရပ်တည်နေပြီးဖူလာက 24.1 ဂိုင်းနှုန်း၊ဝူလော့ဖ်ကတော့ 14.8 ဂိုင်းနှုန်းနဲ့ဂျိုလာက 10.5 ဂိုင်းနှုန်း၊ဆီရာဟိုလီယာ 8.2 ဂိုင်းနှုန်းနဲ့ဆီးရီးယား 3.1 ဂိုင်းနှုန်း၊မန်ဂျာကိုကတော့ 1.9 ဂိုင်းနှုန်းနဲ့ဘမ်ဘာရာကတော့ 1.3 ဂိုင်းနှုန်း၊အာကူမာရာဘူကတော့ 3.5 ဂိုင်းနှုန်းနဲ့အခြားမျိုးနွယ်စု 1.5 ဂိုင်းနှုန်းအထိစုပေါင်းနေထိုင်ကြပါတယ်။ဂမ်ဘီယာလူဦးရေ 96,000 ဂိုင်းနှုန်းမှာဆိုရင်ဆွန်နီမွတ်စလင်တွေဖြစ်ပြီးတော့ခရစ်ယာန် 300 ဂိုင်းနှုန်းနဲ့မီယိုဘလာနတ်ကိုဝယ်သူ 100 ဂိုင်းနှုန်းလောက်သာရှိပါတယ်။ဘာသာရေးကန့်သက်ချက်ပြင်းထန်တဲ့ဂမ်ဘီယာမှာတော့အရက်ဘီယာရောင်းချခွင့်တောက်သုံးခွင့်တွေကိုကန့်သက်ထားပြီးတော့ရှေးရိုးဆွဲဝါဒကိုင်တူများဖြစ်သလိုနိုင်ငံရေးမူဝါဒကလည်းလေယူဝါဒတင်းရဲ့ဝါဒသာဖြစ်ပါတယ်။လက်ရှိမှာတော့တပီတောင်စနစ်နဲ့အုပ်ချုပ်ပြီးတော့လက်ရှိသမ္မတကတော့အန်ဒမာဘာရိုဖြစ်ပါတယ်။ပညာရေးအားနည်းတဲ့နိုင်ငံဖြစ်ပြီးရေရောက်ပြီးသူစာတက်မြောက်နှုန်းမှာဆိုရင်အမျိုးသား 63.9 ဂိုင်းနှုန်းနဲ့အမျိုးသမီး 49.6 ဂိုင်းနှုန်းသာစာတက်မြောက်ကြပါတယ်။ဂမ်ဘီယာစစ်တပ်ကတော့အဖွဲ့ကြီး3ဖွဲ့ပြန်ခွဲပါတယ်။အဲ့ဒါတွေကတော့အမျိုးသားတပ်မတော် The Gambia National Army GNA နဲ့ရေတပ် The Gambia Navy နဲ့တမရလုံခြုံရေးအထူးတပ်ဖွဲ့ The Republican National Guard RNG ဆိုပြီးတော့ဖြစ်ပါတယ်။အဖွဲ့ဝင်အင်အားအနေနဲ့ကတော့ GNA မှာ1900 Navy မှာ250နဲ့ RNG မှာ50သာရှိပြီးတပ်ဖွဲ့အကုန်လုံးပေါင်းရင်တော့3000မပြည့်ပါဘူး။Farad Danjaka 6 C, MH Greyhound Danjaka 4 C နဲ့ M101 Howitzer အမြောက်တလက်ကိုပိုင်ဆိုင်ထားတဲ့နိုင်ငံဖြစ်ပါတယ်။လေတပ်အတွက်ကိုဂျော်ဂျီယာမှတယောက်မောင်းလေရင် Soho Su 25ကိုဝယ်ယူခဲ့ပြီးတော့ယူကရိန်းတို့လေယာဉ်မှူးများအတင်လွတ်ခဲ့မှုပဲမဲ့ယနေ့တိုင်အစီအစဉ်ထမ်းမှန်ကြောင်းမကြေညာနိုင်ခဲ့ပါဘူး။ဂမ်ဘီယာနိုင်ငံဟာ1994ခုနှစ်ထဲကအဖွဲ့ဝင်55နိုင်ငံပါတယ် OIC Organization of Islamic Cooperation အဖွဲ့ဝင်နိုင်ငံတစ်နိုင်ငံဖြစ်ပါတယ်ဒီလိုအဖွဲ့ဝင်နိုင်ငံဖြစ်တဲ့အတွက်စည်းရဲမွေးတည်မှုတွေနဲ့နိုင်ငံလေးဟာ OIC ကနေအကူအညီများစွာရခဲ့ပါတယ်ပြီးခဲ့တဲ့နိုဝင်ဘာလကလည်းဂမ်ဘီယာနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက် Saudi Arabia က OIC ရန်ပုံငွေအဖြစ် American Dollar 62.5 သန်းကူညီမယ်လို့သဘောတူစာချုပ်ကိုထုတ်ဆိုခဲ့ပါသေးတယ်မြန်မာနိုင်ငံနဲ့အဆက်ဆက်မရှိတဲ့ဂမ်ဘီယာနိုင်ငံဟာမြန်မာနိုင်ငံကိုတရားထဆွဲတည်းဆိုတဲ့အချက်ကတော့ဒီချက်ကိုကြည်လာနေရင်ကျေးမိလောက်ပြီးထင်ပါတယ်။ဒါလို့ဆိုရင်တော့ဂမ်ဘီယာနိုင်ငံရဲ့အကြောင်းကိုအနည်းငယ်လောက်တော့သိပြီးထင်ပါတယ်။အားလုံးအဆုံးထိကြည့်ပြီးအကျဉ်းထုတ်တင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်တွေ့ကြပါ